ရောက်တွေပဲဒီဘာမှမပေါ်သေးနဲ့ဒီအနက်ကလေးပဲပေါ်ကျင်တာဒါလေးပဲအင်းဟုတ်ကဲ့နော်ဟုတ်ကဲ့နော်ဆက်စတပ်အောက်ကဝင်ကြပြီလားဆက်ရပြီလားအောက်မှာသွားရမှာတိုင်းဒီနော်โอเคဒါခိုင်းစနီလေးပါအရွယ်ကြားလေးတွေကိုထိုးလိုက်ပါမယ်အရွယ်ကြားလေးတွေကိုထိုးပြီးရင်ဒီမှာအလှဘက်ကိုအလှဘက်ယူမယ်အရွယ်ကလေးတစ်ဆန်းနဲ့ရင်ဆုံးဆက်ပြီးကတ်မယ်အရွယ်ချမ်းလေးပဲနဲ့ဆက်တဲ့ခိုင်းလေးနဲ့ကိုပထမဆုံးဆက်ချုပ်လိုက်မယ်အချီကိုသတိထားပါမယ်ညှိတတ်ပါတယ်တချုပ်ပါပြီနှစ်ချက်ချုပ်ပါမယ်တစ်ချက်ချုပ်ပြီးပါပြီနောက်တစ်ချက်ချုပ်ပါမယ်ခိုင်းစနီလေးໃຊ້ပေးတာပါပြီးရင်ဒီအရွက်ကလေးနဲ့ခိုင်းကလေးတွေပြန်ပြီးတော့မှပင်စီလေးနဲ့ပြန်ကတ်လိုက်ပါမယ်ကတ်ပြီးရင်ဒီကတ်တဲ့ဟာလေးကိုဒီမှာခောက်နေတာလေးကိုပြန်ပြီးတက်တက်ရက်ထည့်မယ်ထည့်ပြီးရင်ကလေးပင်စီလေးနဲ့တွဲပြီးတစ်ခါပြန်ချုပ်လိုက်ပါမယ်ဒါလေးနဲ့လည်းနှစ်ချက်ပြန်ပြီးချုပ်ပါမယ်နှစ်ချက်တွဲပါမယ်တွဲပြီးရင်ဘေးအကျန်တဲ့ရွယ်နဲ့ပေါင်းပြီးတော့ကတ်ချုပ်ပါမယ်ကတ်ချုပ်တဲ့အခါကျရင်ဂိုင်မူဂိုင်လေးသလိုလေးဂိုင်ပါမယ်ဂိုင်ပြီးရင်အရွယ်ကလေးတွေကိုပြန်ပြီးတော့အကုန်တွဲချုပ်လိုက်ပါမယ်နှစ်ချက်တွဲပါမယ်တွဲပြီးပါပြီတွဲပြီးလို့ရှိရင်နောက်ကျောနှမ်းလိုက်ပါမယ်နောက်ကျောလှန်ပြီးလို့ရှိရင်အချီပီးတန်ဒီလေးပြပါမယ်ဒီလိုထိုးပြီးလို့ရှိရင်ဒီထဲကိုပဲထိုးပြီးတော့မှဖွက်ခဲလိုက်ပါအချီဖွက်ခဲပြီးရင်ဒါဆိုရင်မြဲပါပြီအချီမြဲပါပြီဒါဒီခိုင်းလေးဆက်တဲ့ဒီလေးပါပြီးပြီ